ကျွန်တော်ခုဖွင့်ပြပေးမယ်။တခြင်းကတော့တခြင်းဆိုရတာပေါ့နော်။ဒါကျွန်တော် Situation 500ပါ Harman Kardon ရဲ့ Situation 500လို့ခေါ်ပါပေါ့နော်။အဲဒါက Situation 500ပါ။ဒါပေမဲ့ဒီကောင်က China region ဖြစ်တဲ့အတွက်သူကဒီ application ပေါ့နော်။ဒီ application ရှိမှပဲဒီဆက်ကို set up လုပ်လို့ရမှာမဟုတ်ဘူးလို့ကျွန်တော်ဒါကဟိုဟာနဲ့လာရပေါ့။အာဟိုကောင်နဲ့လာတယ်တကယ်တမ်းဆိုရင်ဒီကောင်ကဒါ Google ပေါ့နော် Google Assistant Google ပါပေါ့နော် Google Assistant Chrome ကစသဖြင့်ဒါအကုန်ပါတယ်အခုတော့ဒီမှာ option မှာဟိုကသူကဒီ system info မှာဟိုကဒီမှာ country ကိုသူက restrict လုပ်ထားတယ်ပေါ့နော်အဲ့ပြပြဿနာရှိတယ်အဲဒီမှာ network ဆိုလဲဒါ network ဒါကျွန်တော် network ပေါ့နော် about အလိုပေါ့အဲပြဿနာကဘာလဲဆိုတော့တော်ရီတကန်ထရီရောတော်ချိုင်းနာပဲလို့ထားပြောင်းလို့မရအဲ့ပြဿနာတော့ဆိုပါရဲ့ကဲဒါကျွန်တော်အတန်အတွက်ကိုဒါကဒီနေ့မှဝင်လာတဲ့ဒါ K30 Alpha ဖြစ်ပါတယ်ဒါလည်းကျွန်တော်ဒါစမ်းတက်နေဖြစ်ပါတယ်ဒါတကယ်ဒီချင်းလေးကိုဖွင့်ပြပါမယ်chale mae chene ne ya se ta le dan sin ne ka pu re ne mye nai ma si song dui yai khat te ne dui nga po pyo cha ba si dan sin ne ka pu re ne mye nai ma sise khaya nga ka tu me ha june ga chu ti pya bi khen ve li nin ti ge le nga go luan kwe pe lo cha ba jesus me mo ri ya cha le ba e chan ne ne ya le taNa shin ne ga puru re ne ne nai ma se song dui yai kha te ne ne nga ka ti shin ne phun pya ma me khaw mu lo ba lo la ma di pe sta da base ko le ta ma no wa mai de အမဒါကျောင်းကျောင်းမတဲ့နဲ့ကောင်းမှုလို့ပါရမ်းတိုင်းနေခွာဝါငါငါကိုမြင်နေလားတဖော်ခွာနေလားကောင်းမှုလို့ပါတောက်ကြလို့ပါရှင်မရှိကိုခဏလားကောင်းချင်တာပါပင်ချင်ချင်ရောက်ရင်ဖေးမလဲမတော့ချင်မင်းရဲ့နာမည်ချင်တာအချင်းနဲ့ဖွင့်ပြပါမယ်။ဒါ
တော့မှဒါကျွန်တော် YouTube က quality ပေါ့နော် YouTube က quality မဟုတ်ဘဲနဲ့ဆိုရင်တော့ဒီတက်ပိုကောင်းနေပါတယ်We can do my car, what you got to put in that